Mingla ba Celebs Scoop အစီအစဉ်ကနေကြိုဆိုပါရစေ။နိုင်ငံတကာအမှုပညာရုံးဝတ်တွင်ကထင်ရှားသူတွေရဲ့ Fusion Data Fashion စတဲ့အမှုပညာလှုပ်ရှားမှုတွေ၊သူတို့ရဲ့ကိုယ်ရေးကိုယ်တိုင်ဆက်ဆက်တဲ့အကြောင်းအရာတွေ၊ Social Media ပေါ်ကပရိသတ်တွေရဲ့ပြောဆိုသံတွေစတဲ့စိတ်ဝင်စားစရာလက်တလောအမှုပညာသတင်းတွေကိုဒီအစီအစဉ်ကနေတင်ဆက်ပေးသွားမှာပါ။မိမတွေဟာအသက်ကြီးလာလေလေဆွဲဆောင်မှုရှိလေလေဆိုတဲ့ခံယူချက်နဲ့အလုပ်တွေအများကြီးဆက်လုပ်သွားဖို့တက်ကြွနေသူတယောက်ရှိပါတယ်။သူကတော့အသက်54နှစ်ရှိနေပြီဖြစ်တဲ့အကဘယင်မဂျန်နီဖာလိုပက်စ်ကိုခြေလို့ဖြစ်ပါတယ်။အသက်ကြီးလာတဲ့မိန်းမတွေအတွက်ဟောလိဝုဒ်မှာဇယုတ်တွေပေါ်လာတယ်လို့ခြေလို့ကမြင်ပါတယ်။အသက်ကြီးလာလေအတွေ့အကြုံများလာလေပေါ့အသက်30ကျော်လာတဲ့မိမတယောက်ကိုကြည့်ရတာတန်ဖိုးမရှိတော့ဘူးဆိုတဲ့အမြင်တွေကသိရစရာကောင်းပါတယ်။အဲ့ဒါကအမှန်တရားနဲ့ပြောင်းပြန်မှကျမတို့ရည်စရာပဲ။မိမတွေအသက်ကြီးလာလေလေအပေါ်ရန်အစင်းရုပ်ရည်တွေမကအတွင်းပိုင်းမှာရောအသိပညာတွေတိုးလာလေလေပါလို့ All Magazine မှာခြေလိုကဖြေထားပါတယ်။80လဲဖြစ်ချင်ဖြစ်မယ်80 90လဲဖြစ်ချင်ဖြစ်မယ်အဲ့ဒါတွေကျမမသိဘူး။ကျမသိတာကအလုပ်လုပ်ခွင့်ရနေတဲ့ရွေးကျမကလည်းဆန္ဒရှိတဲ့ရေအဲ့ဒါကိုကျမလုံးမှာပဲအဲ့ဒါဟာကျမအမြဲတမ်းလက်ကင်လာတဲ့အတွေ့အခေါ်ပဲဘယ်ကလာလို့ဗမာမွေးလို့အသက်ကဘလောက်ဖြစ်နေလို့ဒီလိုကန့်သတ်ချက်တွေကျမမှာမရှိပါဘူးတဲ့ဂျေလွန်ဟာသူ့ရဲ့စိတ်ဝင်စားစရာအခြေအရေးကိုဇလန်းတူရိုက်ထားတာရှိပါတယ် This is me now the flint အမည်နဲ့သူကိုယ်တိုင်ဇညွန်ရေးတာပါအဲ့ဇလန်းတူရဲ့မှာဂျေလွန်နဲ့လက်ရှိခင်မောအမေရိကန်ရုပ်ရှင်မင်းသားဘန်အန်ဒ်ဖလက်တိုရဲ့အချစ်ဇလန်းကိုမြင်ရပါမယ်ဘန်ဟာဂျေလွန်ရဲ့လေးယောက်မြောက်ခင်မောဖြစ်ပါတယ် Times Magazine ကနေ Person of the Year နှစ်ဆင်ရွေးပေးလို့ရှိပါတယ်။ဒီနှစ်ရဲ့ Person of the Year အဖြစ်ဘယ်သူကိုရွေးလိုက်တယ်လဲကြည့်ကြရအောင်ပါ2023ခုနှစ်အတွက် Person of the Year အဖြစ်ရွေးချယ်ခံရသူကို6ရက်မှာ Times Magazine ကကြေညာခဲ့ပါတယ်။နိုင်ငံရေးနယ်ပယ်တွေကတော့မဟုတ်ပါဘူး။ Eras Tour ကမ္ဘာလှည့်ဖျော်ဖြေပွဲတွေနဲ့ The Reset ပင်ပန်းထားတဲ့ Pop Star Taylor Swift ပဲဖြစ်ပါတယ်။ Person of the Year ဆိုတာကတစ်နှစ်တာအတွင်းကမ္ဘာလွှမ်းမိုးမှုအကြီးမားဆုံးပုဂ္ဂိုလ်ဒါမှမဟုတ်အဖွဲ့လို့ယူဆနိုင်သူတွေကို Times Magazine ကချီးမြှင့်နေဆိုပါ။ Swift ဟာအနုပညာနယ်ပယ်မှာအခုလိုရွေးချယ်ခံရတဲ့ပထမဆုံးအနုပညာရှင်ပါ။တနှစ်လုံးကမ္ဘာပတ်ဖျော်ဖြေပွဲတွေနဲ့ပင်ပန်းနေတဲ့ဆွတ်က၃နိုင်ကြာရှိုးပွဲတွေရဲ့ဒဏ်ကြောင့်အိယာကနေမခွာခြင်းလောက်အောင်ဖြစ်ခဲ့ရပုံကို Times နဲ့အင်တာဗျူးမှာပြောပြပါရယ်တခုခုထစားတာကလွဲလို့ကျွန်မအိယာကနေမထဘူးစားမယ်ဆိုလဲအိယာကိုပဲယူလာတယ်အဲ့မှာပဲစားတယ်၃ပွဲစတိုက်ဆိုလိုက်ရင်စကားတော့မပြောနိုင်ဘူးထောင်မြင့်ဖက်နဲ့တွေနဲ့ကထားတော့၆တော့လည်းမသိနိုင်ဘူးလို့ဆိုပါရယ်ဘီလ်ဘော့ခံမှန်းချက်အရ2024ခုနှစ်အထိပြုတ်လုသွားမဲ့ Eras Tour ဟာကမ္ဘာသမိုင်းတစ်လျှောက်ဝင်ငွေအကောင်ဆုံးကမ္ဘာလှည့်ဖျော်ဖြေပွဲဖြစ်လာပွဲရှိနေပါတယ်။2022ခုနှစ်ရဲ့ Person of the Year ကတော့ Ukraine သမ္မတဗိုလ်ဒီမာဇယ်လန်စကီဖြစ်ပါတယ်။သူရှိမှ Tesla နှင်းစက်ကားကုမ္ပဏီ CEO Elon Musk ၊ရာသီဥတုအရေးတက်ကြွလှုပ်ရှားသူ Greta Thunberg ၊ American သမ္မတဟောင်း Donald Trump ၊ရုရှားသမ္မတဗလာဒီမာပူတင်တို့အရွေးခံထားရပါတယ်။အရင်တစ်ပတ်က Fourth Magazine ကကြေညာတဲ့2023ခုနှစ်အတွင်းကမ္ဘာဩဇာအရှိဆုံးအမျိုးသမီးတရားစီရင်မှလဲစစ်ပါထားပါတယ်။အဆင့်5နဲ့ Top 5ဝင်ထားတာပါ။စီးပွားရေး၊နည်းပညာ၊ဗန္နာရေး၊မီဒီယာနဲ့ဖျော်ဖြေရေး၊နိုင်ငံရေး၊ပရာဟိတဒီလိုနယ်ပယ်6ခုအတွင်းကအထင်ရှားဆုံးအမျိုးသမီးတွေကိုရွေးထုတ်ထားတဲ့အဲ့ဒီစီးရင်မှမီဒီယာနယ်ပယ်တွေက Taylor Swift အပြင်နာမည်ကျော်အစီအစဉ်တင်ဆက်သူ Oprah Winfrey ကအဆင့်31 Beyoncé ကအဆင့်36ရီဟာနာကအဆင့်84နဲ့ပါဝင်နေပါတယ်။ပြီးကြတဲ့လကဘလွန်ဘက်ကြီးညာချက်အရာလဲဆွတ်ဟာဘီလီယနာအဆိုရစီရင်ဝင်ဖြစ်သွားပါပြီ။အဆိုရရဲမှာဘီလီယနာဂုံပုတ်ကိုဆွတ်အပြင်နောက်3ဦးသာရထားပါတယ်။ရီဟာနာ၊ဘီယွန်ဆေနဲ့ဂျေးဇီးတို့ပါ။သူများတွေကဖက်ရှင်အလှကုန်လို့တခြားစီးပွားရေးတွေပြိုင်တူလုပ်ပြီးချမ်းသာလာကြပေမဲ့ဆွတ်ကတော့ဂီတတစ်ခုနဲ့ဘီလီယနာဖြစ်လာခဲ့တာဖြစ်ပါတယ်။ Times Magazine ကဘာပေါ်မှာဆွတ်ပခုံးပေါ်တင်ရိုက်ထားတဲ့ကြောင်လေးကသူ့အချစ်တော်ကြောင်လေးဘန်ဂျမင်ပါတဲ့။ VDS တစ်ဖွဲ့လုံးတင်ရောက်ခဲ့တဲ့မလေးရှားမင်္ဂလာဆောင်တစ်ခုအကြောင်းကိုတင်ဆက်ပေးပါဦးမယ်။မလေးရှားနိုင်ငံက BTS Crazy သူတို့သမီးတဦးကသူ့ရဲ့မင်္ဂလာဆောင်ကိုထူးထူးခြားခြားလေးဖြစ်အောင်စီစဉ်ခဲ့ပါတယ်။သူ့ရဲ့စမ်းပြတဲ့စိတ်ကူးကြောင့်မင်္ဂလာပွဲတက်ရောက်လာသူတွေဟာ BDS အဖွဲ့ဝင်9ဦးစလုံးကိုမြင်တွေ့ခွင့်ရလိုက်ပါတယ်။ဒသမ3ရက်နေ့ကအဲ့ဒီမင်္ဂလာဆောင်မှတ်တမ်းဗီဒီယိုကိုသူတို့သမီးအီနာက TikTok မှာတင်ထားပါတယ်။ Jin RM
Sugar, J-Hope, Jimmy, Vine, Jankotoye, Pondu, Gatu, Yodrigo, Apu Yaniga, Simbogo, Mate Lagebi, The Rodaga, Hata, Nine, Leshit, Town, Tom Yagevare, The Wagara, Duga, Shi Umia, Yajasore, Tebeba, The Rodami Inaga, Duye Se Gogo, Mitazu, Winnie, Lakan, Limelo, Timetage Wabu, Tabime, The Ru Quimpu Gevare, The Rodaga, Jijin, and Abbe, the Bodu Gevare, Napa Mitazu Riga, Inaha BDS Peritas Rati Javare, Ina Mitazurega, Miazugale BDS Go Jai Javare, Tika to Yote, Ina Mamane Krega, Shirava, BDS Ne Sine Puri Soyen, Ti Yotego to Yu Dwali Shivare, Atomia Ramo, Timing Gatu Yosoyen, Levin Yamaram Pianuari, Achaka Aji Pamime, Chika Yaya Maho Pulu, Puinha Ladugaro, Pampin Bima, Dio Mendamito, Pampin Bia, a chip or tare, can you jetrigo, DC Sinye, no song, a jangya, a pip, yopya, be like barre. Diago Mateke, a young uncle go go chit up for Loware. Dio take then you shame with me, pumping being a rock, Leshi to ye Uzabi, Yarirama, Chiye Gaysa, Bamani Bulo, interview to Kuma Pidaware, pumping being a chiha, Yiro Jivare, Tome Ludia Boama, a chica, Yaya Maho, Dibabure, Dudine Chisura, Lunia Jaga, Sachin Satuemo, go go to get Nale, Nainedu, by Sanguin Yavo, Loware, to get no Elo by Sanguin Yaino, Gangang Nabo. Mopai Saya Usule, Tiki May Mari, Draga, Chenjan Tadane, Say Chandasia, Gone Bawari, Nina Nirabello, Ada Lisa Nani Yue Panga, Can You Tavare, Panha Dio Minda Li Chane, Line Dre Libi, Natosa Goma, Lanque Libilo, Jinavare, Akutuye Uzabi, Yagaro, the Yosan Loba, Panha Tungangarega, the Yosan Lone, Bataye, he meant Gigi Talaraba, A Lo Boma, A Chainui, Atomuri, Mjaji Bisa, Tare, Dusurale, the Choluri, Divare, Anupina, Logama, Nasa, Chownija, Yeti Lare, Penha, Dua, A Lo Boma, as you move a Pike Wusoye, Tine Bema, Sabi, Shintana, Mama Hopo, Paluletro, the Yosan Loga, Tigago, Saint Comuri, Mjare, Lu, Suare, Kabaga, Dide, Asha, Yoshin, Mendami Rima, Dou, Bawi, Pite, Pen, Nine, Pen Bimbi, Piara, Saint Pizimu, Mashibu, Surama, Pinai, Mabu, Pen Bimbi, Mam Hopo, Attention, Nia, Ludarai, Saint Pizimu, ကြရာကြီးရဲ့လို့ဖြေသွားပါမယ်။ဟုတ်ကဲ့ပါ။နိုင်ငံတကာအနုပညာရှင်တွေရဲ့လှူရှားမှုတွေကိုစူးစီးတင်ဆက်ပေးကြရပါပဲဖြစ်ပါတယ်။လာမယ့်ဆယ်လစ်ကူအစီအစဉ်မှာလည်းပုံရိပ်စိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာတွေနဲ့တူပြန်လာကြပါမယ်။အခုတော့နောက်နေပဲနှုတ်ဆက်လိုက်ပါရှင်။